ခန်းအစိုးရကညမထွက်ရအမိတ်ကြေညာလိုက်တာကြောင့်ဒီကနေ့အမတ်နေ့ချစ်ကြည်တရားနယ်စပ်ဂိတ်ကနေမြန်မာနိုင်ငံသားတွေပြန်လာတာမရှိတော့ဘူးလို့ကင်းပြည်နယ်လွတ်တော်ကိုယ်စားလှယ်ကပြောပါတယ်ဧပြီလ၂ရက်ကထိုင်းအစိုးရကည10နာရီကနေမနေ့4နာရီအထိတနင်္ဂနွေလုံးညမထွက်ရအမိတ်ကိုထုတ်ပြန်ကြေညာခဲ့တာပါဒါအပြင်ထိုင်းတက္ကသိုလ်ကလည်းရွှေ့ပြောင်းမြန်မာလုပ်သားတွေနဲ့ပတ်သက်ပြီးခီးသွွာလာခွင့်ကန့်သတ်တာတွေကိုလည်းဧပြီလ1ရက်နေ့ကထုတ်ပြန်ကြေညာထားပါသေးတယ်အဲဒါကြောင့်ထိုင်းအာဏာပိုင်ကဖမ်းဆီးထားပြီးပြန်လည်လွှဲပြောင်းပေးတဲ့လူဦးရေ20ကျော်ကလွဲပြီးနေရက်ပြန်လာတဲ့သူမရှိတဲ့နေ့ဖြစ်တယ်လို့ကင်းပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးတန်းစင်အောင်ကပြောပါတယ်မရှိတော့ဘူးဗျာမရှိတော့ဒါပေမဲ့ဒီနေ့ဟိုဘောအားလုံးလုံးကျွန်တော်တို့ဒီနေ့ခုနကရှင်းရပိတ်တော့20ကျော်တော့မာတိပေါ့ဒါတော့သူအဆန်းညာထိတဲ့လူကြီးလားမသိဘူးပေါ့နော်ကျွန်တော်ကတော့သူတို့ပြန်နေရရောက်တာနဲ့သူကတော့သူချင်းချင်းစီကနေကျွန်တော်ကျင်ရွက်ထုတ်ပါလို့ကျွန်တော်တို့မလာတော့ဘူးပေါ့နော်မနေ့ကထိုင်းခရိုင်ကထုတ်ပြန်ထားတဲ့ညွှန်ကြားချက်ကိုဖောက်ပြက်ခဲ့တဲ့မြန်မာရွှေ့ပြောင်းအလို့သမားနေရာခန့်ကိုထိုင်းအာဏာပိုင်ကဖမ်းဆီးထိန်းသိမ်းလိုက်ပြီးတဲ့နောက်မြန်မာဘက်ကိုပြန်လည်လွှဲပြောင်းလာခဲ့ပါတယ်မြန်မာအလို့သမားအနေနဲ့ထိုင်းအစိုးရရဲ့ထုတ်ပြန်ကြေညာချက်ကိုလိုက်နာဖို့ဖွယ်စားကာသမားတွေရဲ့စကားကိုမြုံချဖို့မဲဆောက်မြို့အလို့သမားတန်အရာရှိကတိုက်တွန်းထားပါတယ်ထိုင်းတက္ကသိုလ်ကဧပြီလ၂ရက်ကနေဧပြီလ16ရက်နေ့ထိကားတွေနဲ့ဒေသတွင်းကိုရွှေ့ပြောင်းလုပ်သားတွေတင်ဆောင်လာတာကိုရပ်ဆိုင်းလိုက်တာလို့ကြေညာထားတာပါအဆိုပါကြေညာချက်ကိုမလိုက်နာပါကထောင်ဒဏ်တနည်းဖြစ်စေဝေဒန်ဘတ်တသိန်းဖြစ်စီဒန်နီယယ်လိုဖြစ်စီအရေးယူခံရမှာပါ။ကင်းပြည်နယ်မြောက်ဒီမြို့မှာနေရပြန်လာတဲ့ရွှေပြောင်းအလို့သမားတွေကိုထိန်းချုပ်ကန့်သတ်စောင့်ကြည့်ဖို့နေရာ၅ခုမှာလူဦးရေ1000ကျော်ရှိတယ်လို့ဒီကပါပါတယ်။